အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ဂျီမေးကောင်ရဲ့သုံးမင်းပို့လေးကြောင့်ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော် Google Chrome ဖိလိုက်ပါပြီဒီကောင်ကိုကျွန်တော်တို့တွေကဂျီမေးကောင်လေးနဲ့အဝင်ထပ်အားမှာပြပါတယ်မိဆိုင်အင်ကိုနှိပ်ပြီးတော့မိမိမှာဂျီမေးကောင်တိစားတဲ့အဲ့ဒီဂျီမေးကောင်လေးကိုတိစားလိုက်ပါဂျီမေးကောင်လေးနဲ့ဝင်လိုက်ပါဂျီမေးကောင်လေးနဲ့ဝင်လဲပါပြီ။မိမိများရှိတဲ့ဂျီမေးကောင်လေးကိုဝင်လဲပါပြီ။အဲဒီလိုပြီးသွားဆိုရှင်ကျွန်တော်တို့က www.youtube.com ကိုရလဲပါပြီ။အဲဒီမှာကျွန်တော် YouTube ကိုနှိလဲပါပြီ။အဲဒီမှာကျွန်တော်တို့က YouTube ပေါ်မှာလေ့လာချင်တဲ့ကျွန်တော် channel လေးကိုဒီထက်မှရထားမှာဖြစ်ပါတယ်။ဥပမာပေါ်ကျွန်တော်တို့တွေကကိုသင်ယူချင်တဲ့ဘာသာရေးနဲ့ပတ်သက်ပြီးတော့လေ့လာချင်တာပဲတချင်းကြိုက်တာပဲပြည်ပေါ့နော်။ကျွန်တော်MYAMMUSIC MUSIC အဲ့ဒါကိုကျွန်တော်ရေးလဲပါပြီ။အဲ့ဒီမှာကျွန်တော်ကိုနှင်းတဲ့တခြင်းလေးကိုဖွင့်လဲပါပြီ။အဲ့ဒီတခြင်းလေးတော့ဒီလိုရာဒီကောင်စပန်ပြည်လဲပါပြီ။အဲ့ဒီတော့ပါပါ။ဒီ setting လေးတော့မှာကျွန်တော်တို့480တို့ခုနကနေဆို detail screen resolution screen အပြည့်လိုချင်တယ်ဆိုလို့ရှိရင်တော့ပုံရိပ်ကြည့်နေလဲဆိုလို့ရှိရင်တော့အဲ့ဒီကောင်လေးနဲ့ဘာလဲတော့ဆိုရင်ပုံရိပ်ကြည့်နေတယ်ပြန်အောင်ပြန်ပါလေ။ဘယ်ဟာတက်တဲ့ဒီကနေ့ကျွန်တော်တို့တွေအားဒီတဲ့ချင်းကိုကျွန်တော်တို့နှင်းသက်တယ်ဆိုလို့ရှိရင်တော့ဗောနော်အားဒါလေးကို like ဆိုတဲ့ဟာပေးထားရမှာဖြစ်ပါတယ်အဲဆိုရင်ကိုက like ပေးထားပြီးပြီအားတခြားသချင်းလေးတွေကိုလိုချင်တဲ့ဒီလိုပါပဲဒီတိုင်းလေးရိုက်ထည့်ပြီးတော့ share အားမှာဖြစ်ပါတယ်အားဆိုရှင်တော့ကျွန်တော်တို့လည်းမိမိ like လုပ်ထားတဲ့ဟာဘယ်ထားမှရှိရဆိုရှင်ဒါလေးကိုဒီမှာတုံတုံလေးရှိတယ်ဒီတုံလေးတုံတုံလေးကိုနှိပ်လိုက်ပါဒီမှာ line တွေ့လိုက်ပါတဲ့တုံတုံလေးကိုနှိပ်လိုက်ပါအဲ့ဒီနှိပ်လိုက်ပြီးတော့မိမိက like လုပ်ထားတဲ့ဟာလေးကို share လဲပါအဲ့ဒီမှာကျွန်တော် like လုပ်ထားတဲ့ video လေးဟာဒီကောင်လေးကိုအဲ့ဒါလေးကိုဝင်နေကြည့်ရမှာဖြစ်ပါတယ်ဒါလေးကိုနှိပ်လိုက်မယ်ဆိုရှင်တော့ကိုကျွန်တော် like လုပ်ထားတဲ့ video file တစ်ဖိုင်ကိုတည်ရပြီဖြစ်ပါတယ်။အာနောက် video file လေးတွေရာတခြား video file တွေနေတက်ချင်တာဆိုရင်တော့ဒီတော့မှာ share လိုက်ပါတော့။အာဥပမာတော့ hello.how.how.to.ian.english.speaking အဲ့ဒါမျိုး english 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 classes GNS English CRASS ES classes 101ဆိုတဲ့အားသာလေးနေလဲပါပြီ။အဲ့ဒီမှာဒီမှာအင်္ဂလိပ်နဲ့ပတ်သက်ပြီးတော့မြင်ရမှာဖြစ်ပါတယ်။ Writing's not that easy, but Grammarly can help. This sentence is grammatically correct. Want to speak real English from your first lesson? Sign up for your free lifetime account. ဒီကောင်လေးပါSome examples in just a moment. So will have plus past participle. When we make the negative form of this grammar point, we use will not, or we reduce it, we contract it to won't plus. ဒီအင်္ဂလိပ်စာလေးကိုကျွန်တော်တို့အနှင်းသက်ရဆိုရှင်တော့ဒါလေးကိုလိုက်လို့ထားလိုက်ပါ။ဒါဆိုရှင်ကျွန်တော်အင်္ဂလိပ်စာဝါအောင်ဝမ်းဆိုတဲ့ဟာလိုက်လို့ထားပြီ။အဲဆိုရှင်ဒီမှာ line တို့လဲပါလေးကိုနှိပ်လဲပါ live video လေးကိုနှိပ်လဲပါဒါဆိုရှင်ကျွန်တော်ရေးထားတဲ့ live video လေးအနားပါရှိနေပါပြီအဲနောက်ပြီးတော့ Writing's not that easy but Grammarly can help this sentence is grammatically correct ငါကအင်္ဂလိပ်စာလေးလေ့လာချင်တယ်ကျွန်တော်ဒီတက်မှာရေးလို့ရနိုင်ပါသေးတယ်English ကျောင်းအင်္ဂလိပ်စာလေးတွေနှင်းသက်တဲ့ချုပ်ရောဒီတော့မှကျွန်တော်တို့လည်းမိမိနှင်းသက်တဲ့အင်္ဂလိပ်စာလေးကိုနှိပ်ကြည့်လို့ရနိုင်ပါသေးတယ်ပြီးတော့ဆိုရှင်ဒီကောင်လေးနှိပ်လိုက်မှဆိုရှင်တော့သူရဲ့အင်္ဂလိပ်စာရဲ့ YouTube site ကတော့ Lesson English
lesson english with english classes 101.com ဖြစ်ပါတယ်အဲဒီရလေးကိုကျွန်တော်တို့ဝင်လိုက်ပါပါဆိုလို့ရှိရင် lesson english 101ဆိုတာသူ site ကိုရောက်သွားပါပြီသူ site မှာရှိတဲ့ကျွန်တော်တို့လေးကဒီမှာ home မှာ home ဆိုတာအဲဒီမှာဘာတွေပါလဲဆိုရှင် home ရ video ရ place လေးရ community ရchannel ရဲ့ about ရဲ့ဆိုတာဒီသူရဲ့ YouTube channel မှာပါတဲ့အားလေးတွေရှိပါတယ်။အဲဒီမှာကျွန်တော်တို့ဒီ video နည်းလိုက်မှဆိုရှင်တော့သူရဲ့ one on one ပါတဲ့ video file လေးကိုအကုန်လုံးမြင်ရမှာဖြစ်ပါတယ်။ one on one ပါတဲ့ video file အကုန်လုံးမြင်ရမှာဖြစ်ပါတယ်။အမီမီနေတဲ့ video file လေးကိုဒီတော့မှမြင်လေ့လာလို့ရနိုင်ပါသေးတယ်။အဲဒီမှာကိုကနေတဲ့ video file လေးကိုလိုချင်တဲ့ဆိုရင် want to get cheap sheets ပြပါရဆိုရှင်တော့အဲဒီတော့မှgradually something that changes gradually a condition or a state changes changes gradually over a period of time so for example day by day she worked on her project until it was finished or minute by like a video at the thumb bow lay lut thar ma yin ma phit par da Minute by minute, she grew hungrier and hungrier. ဟဲ့ပြီးတော့ဆိုရင်ကျွန်တော်အစာဝင်လာတဲ့သူရဲ့သင်္ကန်းစားတဲ့ကိုပြောင်းပေးပါမယ်။အဲ့ဒီမှာ place လေးကိုနှိမ့်လိုက်ပါမယ်။ဒီ place လေးကိုနှိမ့်လိုက်ပါပြီ။ဒီ playlist အဲ့ဒါဆိုရင်သူရဲ့ place လေးထဲမှာရှိတဲ့ဒီမှာဒီ playlist ထဲမှာတပုတ်ရှိပါတယ်။ဒီ play တပုတ်ရှိပါတယ်။ဒီ place လေးထဲမှာ6ပုတ်ရှိပါတယ်။ဒီမှာသူရဲ့ဂန်ထားလိုက်ခွဲပြီးတော့ဒီတန်းမှာသူထပ်ပေးတာတော့ကိုမြင်ရမှာလဲဒီမှာ၄ဘုံရှိပါတယ်ဒါလေးကိုကျွန်တော်ပြန်ပေးလိုက်ပါပြီပြီးတော့ဆိုရင်ဒါလေးကိုနှိမ့်လိုက်ပါပြီးတော့ဆိုအခုကျွန်တော်ဒီ Gmail account နဲ့ YouTube channel ကိုသုံးထားပါတယ်အဲ့ဒီ YouTube channel စီကိုကျွန်တော်ပြန်သွားပါမယ်ဒီကနေနှိမ့်ချင်လိုက်ရပါတယ် YouTube channel လေးကိုအဲဆိုရှင်ကျွန်တော်တို့လိုက်လို့ထားတဲ့ video file လေးကိုဒီကနေလှန့်ကြည့်လိုက်ပါအဲ့ဒီတော့မှကျွန်တော်တို့လေကဒီမှာ like chat video နေလဲမှာဆိုရင်ကျွန်တော်နေတဲ့ video file လေးကို၃ file လေးကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါဆိုဒီကနေ့ပြန်ဖိတ်ကြည့်လို့ရပါတယ်ချားလေးရကျော်ညာလေးပါဒီကျော်ညာလေးရပြီးတော့မှမိမိလေ့ကျင့်တဲ့သင်ခန်းစာကိုဆက်ကြလာမှာဖြစ်ပါတယ် plus have and the past participle so we use these just to make simple statements this is the pattern for statements only so let's look at how we can use these inနောက်တစ်ခုကျွန်တော်ထပ်ပြီးတော့အရှင်းပြပေးမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီအလာပြီးသွားဆိုရှင်ကျွန်တော်တို့လေကငါဒတက်တဲ့တစ်ခုကျွန်တော်ထပ်ယူလိုက်ပါမယ်အဲ့ဒီမှာကျွန်တော်တုံးလေးကိုတို့ပါတဲ့ဒီကောင်းလေးကိုနှိမ့်လိုက်ပါအဒီကွန်ထရိုးလေးကိုကျွန်တော်ဒါလေးကိုဖိလိုက်ပါပြီအက်ဒီတယ်မှာမှာဒီမှာ DRB drive ဆိုတာနှိမ့်လိုက်ပါအဲ့ဒီ drive ကိုနှိမ့်လိုက်ပါဒီ drive ကိုအဲ့ဒါဆိုရှင်ဒီ drive လေးကိုဖိလိုက်ပါပြီဒီ drive ကိုဖိလိုက်ပါပြီအဲဆိုရှင်ဒီ data မှာမိမိက folder လေးတွေစောက်ချင်ပါတယ် new folder လေးတွေဆောက်ဆောက်လိုက်ပါဒီလိုရှင် my data data ဆိုရေးလိုက်ပါပြီအဲ့ဒီမှာ create folder လေးကိုဒီဆောက်လိုက်ပါပြီကျွန်တော်တို့ computer မှာဒီဆောက်တဲ့ဒီလိုမျိုးပါပဲအဲ့ဒီ folder လေးကိုဖိလိုက်ပါဒီတဲ့ကိုကျွန်တော်တို့ computer မှာအဲ့ဒါပါလဲဆိုရှင်ကျွန်တော်တို့ရဲ့ gmail account တခုကိုသူကဘယ်လောက်ပေးတာ free မနေ့ကပေးတာလဲဆိုလို့ရှိရင်55 GB free ပေးထားတာဖြစ်ပါတယ် Gmail account ကိုကျွန်တော်တို့ free 55 GB ပေးထားပါတယ်တကယ်လို့များ55 GB data ပို့အမောက်ကိုပို့ပြီးတော့သိချင်လို့ဆိုရင် banner ကိုနှိမ့်လိုက်ပါ buy store လေးကိုနှိမ့်လိုက်ပါ primer get more store လေးကိုနှိမ့်လိုက်ပါအဲ့ဒီမှာကျွန်တော်တို့လေဟာဒီ 1000 GB ကိုမြန်မာငွေကျပ်တလောက်ကို 2000 ကျပ်နဲ့ဝယ်ရမှာဖြစ်ပါတယ်တကယ်လို့များကျွန်တော်တို့ဝယ်ချင်လို့ဆိုရင်တော့ဒီကောင်နှိမ့်ရဝယ်ရမှာဖြစ်ပါတယ်အဲ့ဒီမှာ 100GB 2TB အဲ့ဒီလိုမျိုးနဲ့ဆက်ရွယ်ဝယ်လို့ရနိုင်ပါသေးတယ်အဲ့ဒါဝယ်ချင်တဲ့ဆိုရှင်ဒါလေးနေလဲပါ agree ကိုနေလဲပါအဲ့ဒီမှာသူတာမန်ထားတဲ့ကျွန်တော်တို့ရဲ့ PayPal account လေးပါ Master account လေးနဲ့ကျွန်တော်တို့လေးဝင်ပြီးတော့ခုမှရှိတဲ့ Google account လေးနဲ့ဝယ်ရမှာဖြစ်ပါတယ်
ဒါကျွန်တော်ဒီနာထီပဲကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အဲ့ဒါဆိုရင်တော့ထားလိုက်ပါတော့ဒီကောင်လေးထားလိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့တွေက 15K free adapter ကို data လေးကိုဆက်တက်မှာဖြစ်ပါတယ်ကျွန်တော်ကွန်ပျူတာကိုဖိလိုက်ပါကွန်ပျူတာကို folder တစ်ခုစီဖိလိုက်ပါနဲ့အဲ့ဒီ folder ထဲမှာကိုယ့်ရဲ့ကွန်ပျူတာမှာသိမ်းထားတဲ့ information လေးတွေကိုဒီထက်ကိုပြန်ပြီးတော့သိမ်းထားမှာဖြစ်ပါတယ်ကိုယ့်ရဲ့လိုအပ်တဲ့ data channel လေးကိုကိုသိချင်တဲ့ဓာတ်ပုံလေးဒီဓာတ်ပုံလေးနဲ့ဒီဓာတ်ဆွဲထည့်ပြသိလို့ရနိုင်ပါသေးတယ်။ဒီမှာဆိုလို့ရှိရင်ကိုရဓာတ်ပုံလေးကိုဆွဲထည့်နေတာဖြစ်ပါတယ်။ပြီးတော့ဆိုလို့ရှိရင်နောက်ထပ်ကိုသိချင်တဲ့အားလေးတွေကိုဒီထဲကိုအကုန်လုံးဆွဲထည့်လို့ရနိုင်ပါတယ်။ဒီမှာဒီကိုရနှိမ့်ပက်တဲ့ဒီဓာတ်လေးလေးကိုဒီဓာတ်ဆွဲထည့်ပြသိပြီးရနိုင်ပါသေးတယ်။ဒီမှာကိုလိုချင်တဲ့ဒီမှာ file လေးကိုဒီဓာတ်ဆွဲထည့်လိုက်ပါအဲဒါဆိုရှင်ကိုယ့်ရဲ့ data လေးတွေကိုလိုသလောက်သိလို့ရနိုင်ပါတယ်ပြီးသွားဆိုရှင်ကိုယ့်ကွန်ပျူတာထဲကိုပြန်ပြီးတော့ search ရတယ်ဆိုရှင်ဒါလေးနေပြီးတော့ခုနောက်တစ်ခုကျွန်တော်ပြန်ပြီးတော့ setting ပြပေါ့ setting ပြပါဦးပါမည်ဒါလေးကိုကျွန်တော် video file ကိုယ့်ရဲ့ကွန်မမစတာမှာတင်တဲ့ပုံစံမျိုးကို Google file လေးကိုလို့ဒီ storage drive driver ကိုတင်လို့ရပါသေးတယ်ဒီ driver မှာတကယ်လို့အများကိုပြန်လို့ချင်တဲ့ဆိုရှင်ဒီကောင်ဆက်လက်မှပြီးတော့ right click နှိပ်ရမှာဖြစ်ပါ drive ပေါ်မှာ right click နှိပ်ပြီးတော့ဒီမှာ download ကိုနှိပ်ရမှာဖြစ်ပါတယ်ဒီ download လေးကိုနှိပ်ရမှာဖြစ်ပါတယ်အရင်ဒီမှာ download ကိုဆွဲနေပါပြီ download လို့ပြီးသွားပါပြီဒီနေရာမှာပြန်ဖိတ်ကြည့်လိုက်ပါအဲ့တော့မိမိဒေါင်းလုဒ်တဲ့နေရာလေးကိုရောက်သွားပါပြီ။ဒီမှာမိမိဒေါင်းလုဒ်ထားတဲ့နေရာလေးပါ။ဖွင့်ကြည့်တာအဲ့ဒါဆိုရှင်ကျွန်တော်တို့လေကပြီးရင်ဒါလေးကိုဒါလေးကိုထပ်ထောက်ကြမှာ right click နေပြီးတော့ဒေါင်းလုဒ်ကိုနှိပ်လိုက်ပါ။အဲ့တော့ download လုပ်ပြီးသွားပါပြီဒီ download ရခွေးရတင်ထားတဲ့နေ location ပြီးချင်တယ်ဆိုရှင်ဒီ download ရအမြောက်ကောင်းလေးကိုနှိပ်လိုက်ပါဒီအမြောက်ကောင်းလေးနှိပ်ပြီးတော့ open string folder လေးကိုနှိပ်လိုက်ပါနောက်ဆိုရှင်အခု download လုပ်ထားတဲ့ဒီ folder လေးဆိုရာသူရဲ့ address မိမိ computer data location စီကိုရောက်သွားတာပါဒီ download folder လို့ရောက်သွားတာပါတကယ်လို့များကျွန်တော်တို့လေဆော့ဝဲလေးတွေကိုသင်ချင်တာဆိုရင်တော့ဆော့ဝဲတဲမှာကျွန်တော်ကဒီလိုကိုလေးနဲ့ဒါလေးကိုဆက်ထည့်လိုက်ပါပြီအဲ့ဒီ software လေးကိုဆက်လိုက်ပါပြီ folder တကူလို့ကိုကျွန်တော်ကဒီ drive ဆိုတဲ့အထက်ကိုဆက်ထည့်လိုက်တာဖြစ်ပါတယ်ဒါဆိုရှင်မိမိဆော့ထည့်လိုက်တဲ့ဒီ software လေးက drive ကိုထည့်လိုက်ပါပြီဖြစ်ပါတယ်ဒါဆိုရှင်ဒါ complete ဖြစ်သွားပါပြီဒါလေးကိုကျွန်တော်တို့ရဖြည့်နေမှာဆိုရှင်ကျွန်တော်တို့ထည့်ထားတဲ့ software လေးတွေကိုရှင်းမြင်ရမှာဖြစ်ပါတယ်ဒါဆိုရှင်ဒီကောင်လေးတွေကိုကျွန်တော် download session နဲ့ select မှာ right click နှိပ်ပြီးတော့ဒီမှာ download ကိုပြန်နှိပ်လိုက်ပါဒါဆိုရှင်ဒီကောင်လေးက preparing downloading ဆိုတာဒါလေးကို download လုပ်နေပါပြီမှ zip file နေနဲ့သူကသိမ်းနေတာဖြစ်ပါတယ်အဲ့တော့ဒီမှာ download လုပ်နေပါပြီ။ဒါမှ download လုပ်နေပါပြီ။ download လုပ်လို့ဒီကောင်လေးကပြီးသွားပါပြီဆိုရှင်ဒီ download ရောင်းမြလေးကိုနှိပ်လိုက်ပါ။ဒါဆိုရှင် download လုပ်ထားတဲ့ folder လေးကိုမြင်ရမှာဖြစ်ပါတယ်။ဒီမှာ save နဲ့ချိုးလိုက်ပါပြီ။ save file လေးနဲ့ဒီကောင်လေးကိုချိုးလိုက်ပါပြီ။ဒီ save file ဖြည့်တဲ့နေရာချိုးတဲ့နေရာကိုကျွန်တော်နောက်သင်ခန်းစာမှာကျွန်တော်ပြန်ရှင်းပေးမှာဖြစ်ပါတယ်။အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်။အားလုံးပဲကျွန်တော်ကျေးဇူးတင်